ကိုတည်းကတော့အိမ်ဘက်ပဲတည်တယ်အေးအိမ်ဘက်ထဲပါလို့လာပြီးတော့အဲ့လူသူကဆင်ပြေလာပါဘာအင်းနေတယ်စပယ်တော်တော်ရှည်ရှည်လေးနေတယ်လို့လာမေးနေပေါ့ဒီပြည်တယ်ဘာဖြစ်လဲဘာမှမဟုတ်လေဒီတိုင်းရောက်ဝင်လာအဲ့လိုပြောရင်တော့ထွက်တော့မမကဒီတပတ်ထဲမှာပဲရှိတယ်ဟုတ်တယ်အိမ်ဘက်မှာတော့ဟာဒီကောင်းလို့ကသူကဘာလဲမသိဘူးအဆင်ပြေနေရပေါ့သူဆင်ပြေနေပါလေပေါ့လို့ဟာဘလို့မဖင်ရပြန်ပြီးလို့ပြောမှာပေါ့သူကဆုံးပြီနောက်ပိုင်းကျွန်တော်ဒါလေးကလောက်ရှိပြီဗျသူ့ကိုမက်တယ်အဲ့လိုဂျိုစားဂျိုစားမထင်တဲ့အချိန်တွေထားထားပြီးတော့မိတ်လာပြီဆိုရင်တခါထားထားပြီးတော့လာအရင်တော့လည်းတောက်လျှောက်ကအဲ့လိုတချင်းတွေပါရိုက်ခဲ့အများကြီးလည်းရိုက်ခဲ့တာဟုတ်တော့ဘုံကတောက်လျှောက်ရိုက်တချင်းတွေရိုက်နေလာခဲ့တဲ့ငွေချင်းတွေဆိုတော့တော့ခိုင်းကြလည်းတတိရတာပေါ့နော်မမတ်ရိုက်ပြန်တက်လာရင်အဲ့လိုပေါ့ဟုတ်ဟိုကြောက်လည်းနိုင်နိုင်လို့တော့ဝိုင်းဝန်းရံရတော့တာပေါ့ဒါကြောင့်ဘာညာလဲဝန်းရံနဲ့ဟိုအပြည့်ဒီအပြည့်နဲ့တတရကောက်ထဲတော့ပါသွားပါဘူးတေးဥစောအဲ့လိုပဲနိုင်လိုပဲထွန်းနိုင်မှာနိုင်လိုသွားရရည်နဲ့အဲ့လိုပဲရှူတင်မှာပဲဘာပဲပေါ့ဒီလိုက်တပုတ်လိုက်ရရည်တဲ့မှာကောချက်လူတော့အဲ့တော့ကောချက်လူကထွန်းတော့အားတဲ့ဒီတရားကလူမရှိဘူးလေခင်ဗျားပါပါရပါပါရဆိုအဲ့ပါတကအဲ့ပါတကဒါဒုတိယတော့တော့ဟုတ်ပါတယ်ဟုတ်တယ်ကိုလူဖြစ်တဲ့အတွက်ဝေပါတဲ့သဘောပေါ့ကျွန်တော်ကရင်းနှောင်းကဒီ Facebook ဟိုပါလေ Gossip ကာပါတွေပဲရိုက်တာဆိုတော့ရှုတွေကိုသွားရည်လေအဲရိုက်မဲ့ရက်လောက်ပဲတည့်ရက်ထဲရက်အဲ့လောက်ပဲပေါ့လေကျန်တဲ့ဟာအလဲသွားပါ냐ပေါ်ရန်လောက်ပဲပေါ့အခုထိုင်းကိုရောက်တော့ပါတော့တော်တိုင်ပတ်တာပဲအစဆုံးလုံးကြည့်တော့ပါလေငါခေါင်းတွေချက်ပြီးတော့ဟာဘာလို့လဲလို့ like ဟိုပါလေ like ကြည့်ဒီဟာ like ကြည့်ခုပါဂျက်ကလေးနဲ့တော်တော်ဆိုးနေပြီခုကဒီ industry ကိုအစရယ်ဝင်ကြည့်ရတဲ့သဘောဖြစ်သွားတာပါလေတဲ့ပါပြည်သားတို့ဟုတ်ဆိုတော့တော်တော်မလွယ်တာပဲပါဟာဒီမှာလည်းအဲ့လိုပါပဲအဓိကလေသူတို့ရဲ့ဇန်ကျုံကိစ္စတွေရောအဲ့ဟိုဟာ schedule ထုတ်တဲ့ကိစ္စတွေရောအရန်ဘယ်လိုပြောမလဲဆိုတော့သူတို့ကြည့်ပြီးဆိုတော့ခေါင်းတော်တော်ချောက်တယ်မရှိတဲ့သမင်တော့ပုံသွားသလိုပဲဆိုတော့ဥစ္စာကိုလှုပ်တော်တော့မဟုတ်ပါဘူးကို့လူတွေကြောက်ပါတာပါပါ့ရဲ့ဟာအဲ့လိုတော့မဟုတ်ပါဘူးမလွယ်ဘူးလေဒီလောက်ကဟုတ်အခုချိန်မှာကျွန်တော်တို့စကားတွေဟာပဲရအောင်ပြောအာရတော့ဒီစေသူရှိရတော့ပဲဟိုမှာဖြစ်ပါဘူးနော်ဟုတ်ဟုတ်ဟုတ်ကဲ့နားပြီးကြည့်ကြအောင်နော်ကိုလေးတော့ပြေးပါဦးဟဲ့ဟာအမဘီပါဟိုတည်းကတော့အိမ်ဘက်မှာတည်တယ်အေးအိမ်ဘက်ထဲပါလို့လာပြီးတော့အဲ့လူသူကဆင်ပြေလာပါဘာအေးအနီးနဲ့စပယ်တော်တော်ရှည်ရှည်လေးနေတယ်လို့လာမေးနေပါဘာအပြည့်တယ်ဘာဖြစ်လဲဘာမှမဟုတ်လေတိုင်းရောက်ဝင်လာအဲ့လိုပြောရင်တော့ထွက်တော့မမကဒီတပတ်ထဲမှာပဲရှိတယ်ဟုတ်တယ်အိမ်မက်မက်တာဟာဒီကောင်းလို့ကว่าบาแล้วไม่ติดว่าอิ่มปีเลยอ่ะพอดูอิ่มปีดีบาเลยพอแล้วครับโหมาพินยาเปียนไปแล้วเปล่ามาพอดูอ่ะซ้อมวินาวไปจนดา4กาลောက်ชื่อไปแล้วตัวมันแม่นอ่ะอะโหลโจจ้าชื่อแล้วไม่ทันแต่เฉยนี่ท่าทับไปแล้วไม่หลับไปส่วนตะกาท่าทับไปแล้วล่ะไอ้เนาะเนี่ยดาวช่องอ่ะอะโหลตะชิ้นนี่บาย้ายแค่อายายเลยย้ายแค่ล่ะโหดับปุ๋นน่ะดาวช่องย้ายตะชิ้นเนี่ยย้ายนี่ล่ะแค่ไงจริงๆสรแล้วคราวนี้จะเลยตรียาล่ะป่ะเนาะไม่แม่นย้ายเปลี่ยนตัดล่ะอ่ะโหลครับကြည့်ပါအဲ့ကောင်ကြည့်ပြီးစီနေပါအဲဒီကမန်နေဂျာမင်းသားမန်နေဂျာဂျာကြီးနေတာမင်းသားရဲ့ဒီဇာလနဲ့မရရိုက်ပြင်အောင်လိုက်စီအောင်တာလို့အဲ့ဒါအဲ့ဘောက်လားမင်းသားလိုက်ထင်းရတဲ့အပိုင်းပါအဲ့ဒီဘောပြင်းနဲ့မထူးပါဘူးအပြင်အဲ့ဂျာကြီးနေပြင်းရတော့တိတ်တော့ကျွန်တော်ဂျာကြီးနေတိတ်မသိဟိုမှာဖြစ်တော့မပြောတော့ဘူးဘလို့ပါမလဲလောက်ရတာတော့ဒီထဲမှာတော့အဲ့မင်းသားကိုလိုက်ထင်းနေရပါဘောအဓိကမင်းသားကားရိုက်ဖို့အတွက်မင်းသားဘေးကဟိုလိုဒီဒီဇလန်တော့ရိုက်ပြရအောင်အဲ့လိုလိုက်ပြီးတော့မဆိုးတဲ့မင်းသားတွေကိုလိုက်ထင်းနေရပါဘောလေအပြင်ကုကောင်တွေထင်းနေရသလိုပါပဲဘယ်ကနေလဲဘယ်ကနေလဲမသိပါဘူးဘာလဲနည်းနည်းမဟုတ်ပါဘူးအခုထင်းရတာပါဟုတ်တယ်ဟုတ်တချို့ကဘာလဲဆိုတော့ကြည့်ရတာအဆင်မပြေဘူးပါမယ်ဘာလဲဆိုတော့ကျွန်တော်ဒီ follow industry ကိုဖျက်ဆီးသေးတယ်လို့ခံစားရတယ်ကိုကကိုတန်ဖိုးမထားတာပေါ့နော်အမအဲ့ဆိုလူတက်ကို value ရှိရအဲ့တန်ဖိုးတစ်ခုကိုကိုကဒီ value တစ်ခုမှာထိန်းထားနိုင်မှာကိုတန်ဖိုးတစ်ခုရှိမှာဟုတ်တယ်မလားအဲ့တော့အဲ့ဒါမထိန်းမဲနဲ့ပေါ်ပေါ်ပဲပဲကြီးလုံချင်နိုင်လုံနေမယ်ဆိုရင်တော့ဒါကြီးက industry ပြက်မှာပဲသိရမလားအဆင်မပြေဘူးကြည့်ရတာကြီးကဟုတ်အမတမတူမတူမှာဖုန်းကဖုန်းပါပဲကျွန်တော်ဒီ DSLR တွေကဒီ professional camera ပဲမှာဘာမှမဆိုင်ဘူးဒါဖုန်းကပြောတဲ့ဆင်မရှိတာပဲကျွန်တော်ဟုတ်တယ်မလား
ပြန်တော့မယူအရာထားတော့တာကလည်းကိုယ်တနေတော့ပုံထွက်နေတဲ့ဟာကိုဟုတ်တယ်ပလားဒူဒီကားလေးလာရင်လည်းအားလုံးစောင့်ကြည့်ပြီးအားပေးကြပါဦးလို့ပြောချင်ပါတယ်ကျွန်တော်ကြိုးစားထားတယ်ဒီကကိုဖိုးကျော်ပါနော် 7 day ဟိုမှာပြေးပြီပြေးပြီဟာဒီလိုပါ